မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် Microsoft PowerPoint မှာဖောင့်နဲ့ဖောင့် size တွေကိုပုံသေးချိန်ထားလို့ရနိုင်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ဒါလေးကကျွန်တော်တို့တော်တော်များများလဲလူသိနေသေးတယ်အတော်များများလဲကျွန်တော်ကိုလာပြီးတော့မှမေးကြတဲ့သင်တန်းသားလေးတွေတွေ့ရတဲ့အတွက်ဒီသင်ခန်းစာလေးမှာတော့ကျွန်တော်က Microsoft PowerPoint မှာဖောင့်နဲ့ဖောင့် size တွေကိုပုံသေးချိန်ထားလို့ရနိုင်တဲ့နည်းလမ်းလေးတွေကိုသင်ပြပေးမှာဖြစ်ပါတယ်ဒါလေးတွေကိုလက်တွေ့ပြပေးဖို့ရအတွက် PowerPoint software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ်။အဲကျွန်တော်အရင်ရက်ကသင်ခန်းစာတုန်းကတော့အိတ်ဆဲမှာဖောင့်နဲ့ဖောင့် size တွေကိုပုံသေးချိန်ထားလို့ရတဲ့နီလန်လေးတွေလည်းသင်ပေးထားတာရှိတယ်။အဲ Microsoft Word မှာလည်းကျွန်တော်ဖောင့်နဲ့ဖောင့် size တွေကိုပုံသေးချိန်ထားလို့ရနိုင်တဲ့နီလန်လေးတွေလည်းအဲကျွန်တော်ရဲ့ DGU channel ထဲမှာသင်ပေးထားတာလေးတွေရှိတယ်ပေါ့နော်။အဲ့တော့ကိုက Microsoft အိတ်ဆဲမှာဖောင့်နဲ့ဖောင့် size တွေကိုပုံသေးချိန်ထားခြင်းနဲ့ဆိုရင်လည်းကျွန်တော်ရဲ့ channel ထဲမှာဝင်ပြီးတော့ကြည့်လို့ရတယ်။အဲ Microsoft Word မှာဖောင့်နဲ့ဖောင့် size တွေကိုပုံသေးချိန်ထားခြင်းနဲ့ဆိုရင်လည်းကျွန်တော်ရဲ့ channel လေးထဲမှာဝင်ပြီးတော့မှလေ့လာလို့ရပါတယ်။အခုဒီသင်ခန်းစာမှာတော့ကျွန်တော်က PowerPoint မှာဖောင့်နဲ့ဖောင့် size တွေကိုပုံသေးချိန်ထားလို့ရနိုင်တဲ့နည်းလေးတွေကိုမျှဝေပေးမှာဖြစ်ပါတယ်။ကျွန်တော်တို့ PowerPoint software လေးဖွင့်လိုက်တယ် Blank Presentation ဆိုတဲ့အထည်ကိုဝင်လိုက်မယ်။Blank Presentation ဆိုတဲ့အထည်ကိုဝင်လိုက်တဲ့တစ်ပြိုင်နဲ့ဒီမှာကျွန်တော်တို့ slide လေးတစ်ခုအနေနဲ့သူက default ရောက်ရှိလာတယ်။ကျွန်တော်တို့ကဖောင်ပြောင်းမဲ့နေရာလေးမှာဘာမှမပေါ်သေးဘူး။စာရေးဖို့ရာအတွက်ကာဆာလေးချလိုက်တာနဲ့တပြိုင်နဲ့ဒီမှာကျွန်တော်တို့ဖောင်လေးတွေကဒီ PowerPoint software ကနေပြီးတော့ default အနေနဲ့လာတဲ့ဖောင်လေးတွေသူကတခါတည်းထည့်ပေးထားတယ်ပေါ့နော်။အဲ့တော့ဒီရဲ့နေရာလေးမှာကျွန်တော်တို့ကစာရိုက်မယ်။သူ့ကိုရိုက်မဲ့ဖောင်ကကျွန်တော်တို့ဒီဖောင်နဲ့တော့ကျွန်တော်တို့မကြိုက်ပါဘူး။ကိုကအများအတန်းပြည်တော်စုဖောင်နဲ့ပဲအသုံးပြုမယ်။ဒါမှမဟုတ်ကိုကအများတန်းဇော်ကြီးဝမ်းဖောင်းနေပဲအသုံးပြုမယ်ဆိုရင်ကိုအများတန်းရိုက်နေကြဖောင်းလေးတွေကိုဒီနေရာလေးမှာကျွန်တော်တို့ default အနေနဲ့ထားထားလို့ရပါတယ်ဒီမှာကစားချလိုက်တယ်ကျွန်တော်တို့ပြည်တော်စုဖောင်းနေရေးမယ်ဆိုရင်ပြည်တော်စုဖောင်းပြောင်းပေးနေရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာအောက်တစ်ချောင်းလေးကိုလည်းအောက်ကစာလေးကိုလည်းကစားချလိုက်တာနဲ့တပြိုင်တည်းသူနဲ့သက်ဆိုင်တဲ့ဖောင်းအော်တိုဝင်သွားတယ်ကျွန်တော်တို့ကဒါကိုပြည်တော်စုဖောင်းနေပဲရေးချင်တယ်ဆိုရင်ပြည်တော်စုဖောင်းလေးကျွန်တော်တို့ပြောင်းပေးနေရမယ်ပေါ့နော်ဒီလိုမျိုးတွေကခဏခဏမပြောင်းချင်ဘူးဒီမှာလဲကျွန်တော်တို့ကခဏခဏဖောင့်နေဖို့မချင်းချင်ဘူးဆိုရင်ကျွန်တော်တို့ကိုအများအန်းအသုံးပြုနေတဲ့ဖောင့်နေကိုဒီနေရာမှာ default အနေနဲ့ထားထားလို့ရတယ်အခုလလဆယ်တော့ကျွန်တော်တို့က default အနေနဲ့မထားရသေးတဲ့အတွက်ကိုရေးမဲ့စာလေးကိုကလစ်နှဲလိုက်တာနဲ့ဖောင့်လေးကျွန်တော်ပြောင်းထားလိုက်တယ်ဒီဘက်မှာကျွန်တော်တို့ပြည်တော်စုဖောင့်လေးအောက်ကစာလေးမှာလည်းပြောင်းပေးထားလိုက်တယ်ဒါကကျွန်တော်တို့ slide တစ်ခုအတွက်ပဲပြောင်းထားတယ်ပေါ့နော်အဲ့တော့နောက်ထပ်ကျွန်တော်တို့က right click နှိပ်ပြီးတော့new slide နဲ့ slide လေးအတိတ်ထပ်ပြီးတော့ခေါ်ကြည့်လိုက်မယ်။နောက်ထပ်စာလေးမှာကာစာချလိုက်လို့ဆိုလဲကျွန်တော်တို့ရှေ့မှာပြောင်းခဲ့တဲ့ပြည်တော်စုဖောင့်မဟုတ်တော့ဘဲနဲ့ဒီ PowerPoint ကချပေးတဲ့ default ဖောင့်ကြီးပဲဝင်နေမှာဖြစ်ပါတယ်။ဒီလိုမျိုးတွေကျွန်တော်တို့က slide တစ်ခုထပ်ခေါ်တိုင်းကိုယ်သုံးမဲ့ပြည်တော်စုဖောင့်တွေပြောင်းရဇော်ကြီးဝမ်းဖောင့်တွေပြောင်းရပါတော့။ဒီလိုမျိုးတွေကျွန်တော်တို့ခဏခဏပြောင်းရတယ်ဆိုရင်ကိုယ်အတွက်လောလောရတဲ့အခါမှာလည်းအချိန်ကြာတယ်။ဖောင့်တွေကိုလည်းခဏခဏပြောင်းနေရတဲ့အတွက်အဆင်မပြေဘူးပေါ့နော်ဒီတော့ကျွန်တော်တို့ကဖောင်လေးတွေကို default အနေနဲ့ထားခဲ့ခြင်းနဲ့ဆိုရင်နဲ့ကျွန်တော်တို့ကဒီမှာ view ဆိုတဲ့တက်ထဲကိုကျွန်တော်တို့တစ်ချက်ဝင်ပေးရပါတယ် view တက်ထဲမှာကျွန်တော်တို့ဘာတွေ့ရလဲဆိုတော့ slide master ဆိုတာလေးတွေ့ရပါတယ်သူ့ထဲကိုကျွန်တော်တို့တစ်ချက်လောက်ဝင်လိုက်မယ် slide master ဆိုတာလေးထဲကိုတစ်ချက်ဝင်ပြီးသွားပြီဆိုရင် slide လေးတွေကိုအပေါ်ဆုံးထိဆွဲကြည့်လိုက်မယ်အပေါ်ဆုံးမှာ slide master ဆိုတဲ့ slide အကြီးတွေ့ရပါလိမ့်မယ်သူ့ထဲကို click တစ်ချက်နှိပ်ပြီးတော့ဝင်လိုက်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကဒီနေရာလေးမှာဖောင့်ဆိုတာလေးကျွန်တော်တို့တွေ့ရပါတယ်ဒီရဲ့ဖောင့်ဆိုတဲ့နေရာလေးမှာကျွန်တော်တို့ကကိုဟာအများတန်းပြည်တော်စုဖောင့်နဲ့ပဲသုံးလားဒါမှမဟုတ်ကိုဟာအများတန်းဇော်ကြီးဝမ်းဖောင့်နဲ့ပဲသုံးလားကိုအများတန်းသုံးနေကြဖောင့်လေးကိုဒီနေရာလေးမှာ default အနေနဲ့ထားခဲ့လို့ရပါတယ်ကျွန်တော်ကတော့ဒီမှာကပြည်တော်စုဖောင့်နဲ့ပဲအများတန်းသုံးတာဖြစ်တဲ့အတွက်ကျွန်တော်တို့ပြည်တော်စုဖောင့်လေးကိုကျွန်တော်တို့ချိန်ပေးမယ်ပေါ့နော်ဒီတော့ပြည်တော်စုဖောင့်ချိန်ဖို့ရာအတွက်ဖောင့်ဆိုတဲ့ထဲကိုဝင်နေအောက်ဆုံးလေးမှာကျွန်တော်တို့ customize font ဆိုတာလေးရှိပါတယ်။သူ့ထဲကိုတစ်ချက်နေဝင်ဝင်လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာ heading font နေရာမှာပြောင်းလို့ရတယ်။ပြီးရင် body font နေရာလေးမှာကျွန်တော်တို့ပြောင်းလို့ရတယ်။ခေါင်းစဉ်တွေရေးလို့ရတဲ့ font နေရာလေးမှာကျွန်တော်တို့ကဘာပဲသုံးချင်လဲဆိုရင်ပြည်တော်စု font ကိုပဲအများအားသုံးမှာဖြစ်တဲ့အတွက်ပြည်တော်စု font လေးပဲချိန်ခဲ့လိုက်ပါတယ်။ပြီးရင်တော့ကျွန်တော်တို့အောက်မှာဒီရဲ့နေရာလေးမှာလည်းပြည်တော်စု font လေးပဲသုံးမှာဖြစ်တဲ့အတွက်ပြည်တော်စု font လေးကိုပဲပြောင်းခဲ့လိုက်တယ်ပြောင်းပြီးသွားပြီဆိုရင်တော့ဒါလေးတွေအားလုံးပြောင်းပြီးသွားရင်စေ့ဆိုတာလေးနေလိုက်မယ်စေ့နေလိုက်တာနဲ့တပြိုင်နဲ့ကျွန်တော်တို့ဒီနေရာမှာအကုန်လုံးကပြည်တော်စုဖောင့်နေကြည့်ပဲကျွန်တော်တို့ဝင်သွားတာကိုတွေ့ရပါလိမ့်မယ်ကာစာချကြည့်ဒီနေရာမှာပြည်တော်စုဖောင့်ပဲဖြစ်သွားလိမ့်မယ်
ကျွန်တော်တို့ဒီနေရာမှာလည်းသူကပြည်တော်စုဖောက်နေပဲဖြစ်သွားပါလိမ့်မယ်။ဒါဆိုရင်ကျွန်တော်တို့ဒီနေရာကနေပြီးတော့မှ slide master တက်ထဲကိုဝင်ပြီးတော့ cloud master view နဲ့ပြန်ပြီးတော့ပိတ်လိုက်လို့ရတယ်။ဒီမှာကျွန်တော်တို့ cursor လေးချကြည့်လိုက်ကျွန်တော်တို့ပြည်တော်စုဖောက်ပဲဖြစ်နေလိမ့်မယ်။ဒီအောက်မှာလည်း cursor ချကြည့်လိုက်ပြည်တော်စုဖောက်ပဲဖြစ်နေပါလိမ့်မယ်။ right click နှိပ်ပြီးတော့မှ new slide နဲ့စလိုက်အစ်လေးထပ်ပြီးတော့ခေါ်ကြည့်လို့ဆိုရင်လေဒီနေရာမှာကျွန်တော်တို့ကပြည်တော်စုဖောက်နေပဲ default အနေနဲ့ထားခဲ့တာဖြစ်တဲ့အတွက်စလိုက်တိုင်းစလိုက်တိုင်းမှာပြည်တော်စုဖောက်လေးတွေပဲကျွန်တော်တို့ပုံသေးဝင်သွားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးကျွန်တော်တို့ကပုံသေးဝင်သွားတာတော့မှန်တယ်အခုလက်ရှိကျွန်တော်တို့ကစလိုက် master ကနေပြီးတော့မှဖောက်လေးတွေကို default အနေနဲ့ချိန်လိုက်ခဲ့တာဖြစ်တဲ့အတွက်လက်ရှိပြုလုပ်နေတဲ့ဒီရက်စလိုက်တွေမှာတော့ကျွန်တော်တို့ကဖောက်နေကပြည်တော်စုဖောက်အောင်ပဲပြောင်းခဲ့တာဖြစ်တဲ့အတွက်စလိုက်တိုင်းမှာပြည်တော်စုဖောက်နေတွေပဲဝင်နေပါလိမ့်မယ်။ဒါဆိုရင်ကျွန်တော်တို့ကဒီမှာ PowerPoint software လေးကိုပိတ်ပြီးတော့ဒုံးစိမ့်နဲ့ပိတ်လိုက်မယ်။ဒါဆိုနောက်တစ်ခေါက်ကျွန်တော်တို့က PowerPoint software လေးပြန်ဖွင့်မယ်။ Black Presentation ဆိုတဲ့အထဲကိုပြန်ပြီးတော့ဝင်လိုက်တဲ့အချိန်မှာဆိုရင်တော့ကျွန်တော်တို့ software က Slide Master ကနေပြီးတော့ပြောင်းလဲထားခဲ့တဲ့ပြည်တော်စုဖောက်မဟုတ်တော့ဘဲနဲ့ software ကိုပိတ်ပြီးပြန်ဖွင့်လိုက်တဲ့အချိန်မှာ PowerPoint software ကသတ်မှတ်ထားပေးခဲ့တဲ့default form ယူရသူကပြန်ဝင်နေမှာဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ကဒီရဲ့ PowerPoint software ကိုပိတ်ပြီးတော့ဘယ်နှကြိမ်မဲ့ပြန်ဖွင့်ကျွန်တော်တို့ကိုအမြဲတမ်းထားခဲ့တဲ့ပြည်တော်စုဖောက်လေးပဲရောက်နေစေချင်တယ်ဆိုရင်ကျွန်တော်တို့နောက်ထပ်ဘာလုပ်ပေးရလဲဆိုတော့ view ဆိုတဲ့တက်ထဲကိုကျွန်တော်တို့ပြန်ဝင်ပေးရပါတယ် slide master ဆိုတဲ့ထဲကိုပြန်ဝင်ပေးရမယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာဖောက်ဆိုတဲ့နေရာလေးမှာကျွန်တော်တို့သတ်မှတ်ထားခဲ့တဲ့ပြည်တော်စုဖောက်လေးတွေကအပေါ်ဆုံးလေးမှာ custom one ဆိုတာလေးနဲ့ရောက်နေပါလိမ့်မယ်ဒီလိုမျိုးလေးရောက်နေပြီဆိုမှသူ့ပေါ်မှာ right click နှိပ်လိုက် right click နှိပ်ပြီးသွားပြီဆိုရင်တော့အောက်ဆုံးလေးမှာကျွန်တော်တို့ add gallery to quick access toolbar ဆိုတဲ့နေရာလေးရှိပါတယ်သူ့ကို click တစ်ချက်နှိပ်လိုက်နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီအပေါ်က quick access toolbar နေရာလေးမှာ thin font ဆိုတာလေးကျွန်တော်တို့ဝင်နေတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်တော့ကျွန်တော်တို့အဆင်ပြေသွားပြီဖြစ်ပါတယ် powerpoint software ကိုပိတ်လိုက်ပါမယ်အစားနှင်ပြီးတော့ကျွန်တော်တို့ပြန်ဖွင့်လိုက်မယ် black presentation ဆိုတဲ့အထဲကိုဝင်လိုက်မယ်ဝင်လိုက်တဲ့အချိန်မှာဆိုရင်တော့လက်ရှိအနေအထားအရသူ့ကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဆိုရင်တော့ဒီမှာ PowerPoint software က default အနေနဲ့ထားထားတဲ့ဖောင့်ပဲဝင်နေပါတယ်ကျွန်တော်တို့ကဖောင့်တွေကိုခဏတိုင်းမပြောင်းချင်တာဖြစ်တဲ့အတွက် slide master ကနေပြီးတော့မှကျွန်တော်တို့ဒီမှာဖောင့်လေးကို quick access toolbar မှာလုပ်ပြီးသားလေးတင်ထားခဲ့တယ်ဒါလေးကို click တစ်ချက်နှိပ်ပေးလိုက်ရုံပဲသူ့ကိုနှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာပြည်တော်စုဖောင့်လေးတွေပုံသေးဝင်သွားပါလိမ့်မယ်အောက်ကစာလေးမှာလည်းပုံသေးဝင်သွားလိမ့်မယ်slide ပေါ်မှာ right click နဲ့ new slide ထပ်ခေါ်ရင်လဲကျွန်တော်တို့ဒီမှာပြည်တော်စုဖောက်လေးပဲဖြစ်နေပါလိမ့်မယ်။ဒါဆိုရင်တော့ကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်ပါတယ်။ဒါလေးကတော့ကျွန်တော်တို့ PowerPoint software မှာဖောက်လေးတွေကို default အနေနဲ့ထားချင်တယ်ဆိုရင်အခုနီလန်လေးတိုင်းလိုက်ပြီးတော့မှအသုံးပြုလို့ရပါတယ်။ဒီသင်ခန်းစာလေးကတော်တော်များများလေးလဲအတိနည်းသေးတာဖြစ်တဲ့အတွက်အားလုံးကိုယ်ကိုယ်တိုင်ရှောင်းအောင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါ။အကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုယ်လည်းအမှန်တကယ် PowerPoint software ထဲမှာဖောင့်လေးတွေကို default အနေနဲ့ချိန်ထားတဲ့နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ done done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းလင်းလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ